In this video, I'm going to share you how to study English by yourself. ခုဒီဗီဒီယိုလေးမှာအင်္ဂလိပ်ဘာသာစကားကိုကိုယ့်အကူဘလို့ set study လုပ်ရမယ်ဆိုတာကိုမျှပေးသွားမှာဖြစ်ပါတယ်။အလုံးအင်္ဂလိပ်ဘာသာစကားကဘာသုံးစကားအင်တာနက်သုံးစကားစီးပွားရေးသုံးစကားဖြစ်တာနဲ့ညီကဘာတောင်းဝလူတွေကအင်္ဂလိပ်ဘာသာစကားကိုအသေးအတန်လေ့လာနေကြပါတယ်။တချို့ကစာသင်ကျောင်းတွေသင်တန်းကျောင်းတွေမှာအင်္ဂလိပ်ဘာသာစကားကိုလေ့လာသလိုတချို့ကအိမ်မှာကိုယ့်အကူ subscribe လုပ်ပြီးလေ့လာကြပါတယ်။ကျွန်တော်တို့ online ပေါ်မှာ Facebook ပေါ်မှာအများဆုံးတွေ့နေရတဲ့မျိုးကအင်္ဂလိပ်ဘာသာစကားကိုကိုယ်ပါဘူး subscribe လုပ်လို့ရပါသလားဆိုတဲ့မျိုးကပါပဲ။အဖြေကတော့ yes ရပါတယ်ကိုယ်ပါ subscribe လုပ်လို့ရပါတယ်။ 100% subscribe လုပ်လို့ရပါတယ်။ဒီမျိုးကမင်းနေရမယ့်မျိုးကမဟုတ်ပါဘူး။အင်္ဂလိပ်ဘာသာစကားသင်တဲ့လူတော်များများသူတို့ရဲ့ mindset မှာအစွဲတစ်ခုရှိပါတယ်။အဲ့ဒါဘာလဲဆိုတော့သူတို့ရဲ့ကားကို workshop မှာသွားပြင်ခိုင်းတယ်လို့ကျွန်တော်ကားလေးကိုဒူတိုင်ယာလေးလဲပေးပါ။ဟိုဆေးလေးတုပ်ပေးပါ။ပြီးတော့ကျွန်တော်ရဲ့ကားလေးကိုပို့ပြီးတော့ကြည့်ကောက်ခြင်းနဲ့ကျွန်တော်ရဲ့ကားကိုဒီတက်ပို့ပြီးတော့မြန်ခြင်းနဲ့ပြီးအသာအလာဒီတက်ကောင်းခြင်းနဲ့ဆိုပြီးတော့ကားကို workshop မှာသွားပြင်ခိုင်းတယ်လို့သူတို့ဆရာတို့တအားအကူကြပါတယ်။ဆရာတွေကသင်ပေးတယ်ပြီးတော့ចောင်းသားတွေကလိုက်မှတ်ပြီးတော့ဘဲထောင်တွေကိုထည့်ထားတယ်ပြီးတော့ကိုသွားလေရည်သွားပြီးတော့ကိုနဲ့တူတူအမြဲထားတယ်ဟုတ်ပါပြီအဲ့ဒါဆိုရင်ចောင်းသားတွေကသင်ကန်းသားတွေဘယ်လောက်များများလေ့လာဖို့လိုအပ်ပါတယ်ပြီးတော့ဆရာတွေရောသင်ကန်းသားတွေဘယ်လောက်များများသင်ပေးဖို့လိုအပ်ပါတယ် learning process သင်ကြားရေးနည်းစနစ်ကိုဘယ်လိုမျိုးစိတ်ကူးထားပါတယ်ဘယ်လိုမျိုးတွေးတင်ထားပါတယ်ចောင်းသားတွေကအမှားလုံးမဲဆရာတွေကတော့ကနေအမှားလိုက်ပြပေးမယ်။ပြီတော့ဘာဖြစ်လာသလဲ။ပို့ပြီးတော့တိုးတက်လာသလား။ပို့ပြီးတော့ကောင်းလာသလား။အဲ့ဒီမှာတပည့်တွေအမှားကအဆုံးသတ်လို့ထင်ပါသလား။မိတ်ဆွေရဲ့ကားကို workshop မှာသွားပြီးပြင်ခိုင်းတယ်လို့အဲ့ဒီအမှားတွေကိုပြန်ပြင်ဆင်လိုက်နိုင်မယ်လို့ထင်ပါသလား။အဲ့ဒီနည်းနဲ့တော့အလုံးမဖြစ်ပါဘူး။နောက်နိုင်ဝတ်တနိုင်လောက်နေရင်အကုန်ပြန်မေ့သွားပြီးတော့အဲ့ဒီအမှားတွေကိုထပ်ပြီးတော့ပြန်ပြုတ်လို့နေပါလိမ့်မယ်။ဘာသာစကားဆိုတာတခုပစ္စည်းမဟုတ်တလို့ဆရာတွေကလည်း workshop ဆရာတွေမဟုတ်ပါဘူးအများနဲ့ဆရာတွေကိုပဲအားကိုးနေပြီးတော့ဆရာတွေကိုပဲဂရမအမားတွေပဲသွားပြင်ခိုင်းနေမယ်ဆိုရင်အဲ့ဒီအမားတွေကအဆုံးသတ်နိုင်မှာမဟုတ်ပါဘူးကိုကိုကိုပြန်မင်းသိတဲ့မိကွန်းကဘာဖြစ်လို့ဂရမအမားတွေစက်တိုက်လုံနေရလဲဘာဖြစ်လို့မနေ့ကတင်ခဲ့တဲ့သင်ခန်းစာတွေကိုစက်တိုက်မေ့နေတာလဲအဲ့ဒါကကိုကဘာသာစကားတွေကိုသင်ခန်းစာတွေကိုထပ်ပြီးတော့လေ့လာဖို့လိုအပ်နေလို့လားဒါမှမဟုတ်ရင်ဗီဒီယိုတွေရုပ်ရှင်တွေကိုကြည့်ပြီးတော့ဘာသာစကားတွေလေ့လာဖို့လိုအပ်နေရလားမဟုတ်ပါဘူးလောအောင်မဟုတ်ပါဘူးအဖြေကတော့ကိုကဘယ်လိုလေ့လာရမလဲဆိုတာကိုမသိသေးလို့ပါကပ်ပီလာရီတွေစကလုံးတွေဘယ်လိုလေ့လာရမလဲဆိုတာမသိသေးလို့ပါပြီးတော့ဂရမာတွေဘယ်လိုလေ့လာရမလဲဆိုတာမသိသေးလို့ပါပြီးတော့ကိုရဲ့ကားကို workshop မှာသွားပြင်ခိုင်းတယ်လို့ဘာသာစကားကိုသင်ကြားနေလို့ပါမူလမေးခွန်းကိုပြန်သွားမယ်ဆိုရင်အင်္ဂလိပ်ဘာသာစကားကိုကိုဘောတယောက်တည်းအိမ်မှာ set study လုပ်လို့ရပါသလား Yes ရပါတယ်လုံးဝရပါတယ်မိနေရမယ့်မျိုးကမဟုတ်ပါဘူးအဲ့ဒါမျိုးကမဟုတ်ပါဘူးတကယ်တန်ဖိုးရှိတဲ့မျိုးက1 million တန်းတဲ့မျိုးကတော့အင်္ဂလိပ်ဘာသာစကားကိုကိုဘောကို set study လုပ်တာမဟုတ်ဘဲနဲ့တခြားနည်းလမ်းရောလေ့လာလို့ရပါသလားအဖြေကတော့ No မရှိဘူးတခြားနည်းလမ်းမရှိပါဘူးအင်္ဂလိပ်ဘာသာစကားကိုလေ့လာတဲ့အခါမှာအကောင်းဆုံးနည်းလမ်းကတော့ကိုယ်ပါဘူး set study လုပ်ချင်ပါပဲ set study လုပ်ရဆိုတာဘယ်သူနဲ့မှအဆက်အသွယ်လုပ်ဆရာမလိုဘူးဘယ်သူမှစကားပြောဆရာမလိုဘူးလို့ဆိုလိုတာမဟုတ်ပါဘူးလောကမဟုတ်ပါဘူး set study လုပ်ရဆိုတာတခြားတစ်ယောက်ကကိုယ့်ကိုစကားလုံးတွေဂရမာတွေကိုကလေးကိုထမင်းခွင့်ကျွေးတယ်လို့ဇွန်းနဲ့အတင်းလာခွင့်ကျင်းနေဆရာမလိုဘူးလို့ဆိုလိုတာဖြစ်ပါတယ်ကျွန်တော်ဆိုလိုတာကဆရာတွေကတင်ပါဒါပေမဲ့ဆရာတွေကကိုယ့်ကိုလာမသိပါစေနဲ့ကျွန်တော်ကဆရာတွေမလိုဘူးလို့ဆိုလိုတာမဟုတ်ပါဘူးကိုယ့်တကိုယ့်ရခိုင်နှုန်းကကိုယ့်ကိုစူးစမ်းပါမှာတစ်ရခိုင်နှုန်းကသာဆရာတွေလိုအပ်တာပါကျွန်တော်တို့ဆရာတွေစီကတင်တင်တာကကိုယ့်ကို set study ဘယ်လိုလုပ်ရမလဲဆိုတာကိုဆရာတွေစီကနေတင်တင်ပါလေစကားပေါ်တကွရှိပါတယ်ဟင်စာမတောင်းပါနဲ့ကွန်ချက်ကိုတင်ပါဆိုတဲ့စကားပေါ်တိုင်းဆရာတွေစီကနေဟင်စာတနက်စာတွားတောင်းတာမျိုးမဟုတ်ဘဲနဲ့ကိုလိုအပ်တဲ့အချိန်တိုင်းကိုကကိုရှာစားလို့ရမယ်ကွန်ချက်ကိုတင်မလို့ဆိုလိုတာဖြစ်ပါတယ်ဆိုလိုတာကဆရာတွေစီကိုမသိတာလေးတွေတွားမိတာမဟုတ်ဘဲနဲ့
ကိုကကိုဆက်စတာလေးဘယ်လိုလုပ်ရမလဲဆိုတာကိုသင်ပါလို့ဆိုတာဖြစ်ပါတယ်။ဆရာကြီးစီကိုစကလုံးတွေပဲသွားတင်တာမဟုတ်ဖွင့်နဲ့စကလုံးတွေကိုဘယ်လိုလေ့လာရမလဲဆိုတာကိုသင်သင့်ပါတယ်။ဂရမအမားတွေပဲသွားပြင်ခိုင်းတာမဟုတ်ဖွင့်နဲ့ဂရမအမားတွေကိုဘယ်လိုမမအောင်လေ့လာရမလဲဆိုတာကိုသင်သင့်ပါတယ်။ပြီးတော့စကားပြောတဲ့အခါမှာလည်းဘလို့တိုးတက်အောင်ပြောရမယ်ဆိုတော့တင်တင်ပါတယ်အဲ့ဒီလိုတင်ယူတဲ့ခါမှာလဲတင်ကန်းစာ5ခုကနေ10ခုထပ်ပို့ပြီးတော့မတင်ယူသင့်ပါဘူးကျွန်တော်ကိုယ်တိုင်လဲ set study တယောက်ပါပဲကျွန်တော်ကိုယ်တိုင်လဲဒီနည်းကိုသုံးပြီးတော့အင်္ဂလိပ်ဘာသာစကားကိုလေ့လာခဲ့ပါတယ်ဆယ်တန်းအောင်ပြီးတော့အလွတ်လုံရင်းနဲ့အခြေခံစကားပြောကျွန်တော်3လပဲတက်ခဲ့ပါတယ်အဲ့ဒီတင်နာကနေစကားလုံးတွေ vocabulary ကိုဘလို့လေ့လာရမယ်ကရမာတွေကိုဘယ်လိုလေ့လာရမလဲဆိုတာကိုသင်ပြီးတော့အခြေခံပဲသင်ပြီးတော့ကိုယ့်အကူအခုချိန်အထိ set study လုပ်နေပါတယ်အချို့အပြင်ပြောရမယ်ဆိုရင်အင်္ဂလိပ်ဘာသာစကားကိုကိုယ့်အကူ set study လုပ်လို့ရသလားလို့မေးနေတဲ့မိတ်ဆွေတွေအတွက်အဖြေကတော့ရပါတယ်99ရခိုင်နှုန်းကကိုယ့်အကူလေ့လာမှဖြစ်ပြီးတော့1ရခိုင်နှုန်းကသာကျွန်တော် CIC ကနေကိုယ့်အကူ set study ဘယ်လိုလုပ်ရမလဲဆိုတာကိုလေ့လာသင်ယူသင့်ပါတယ်ဒီနေ့အတွက်မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ဒါလောက်ပါပဲဒီသင်ခန်းစာလေးကမိတ်ဆွေအတွက်အသုံးဝင်နေဆိုရင်အကျိုးရှိရဆိုရင်မိတ်ဆွေရဲ့တင်ငယ်ချင်းကိုလည်းရှေ့ပေးခြင်းဖြင့်ကူညီပါလို့တောင်းဆိုပါရစေဒီဗီဒီယိုလေးကိုကြိုက်နှစ်သက်သက်ဆိုရင်လက်မှတ်ပုံလေးကိုနှိပ်ထားပေးခဲ့ကြပါကျွန်တော်ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားစရာအကောင်းနဲ့အင်္ဂလိပ်ဘာသာစကားနဲ့ပတ်သက်တဲ့ဗီဒီယိုလေးတွေကိုပတ်စင်တင်ဆက်ပေးနေရဖြစ်လို့မို့ကျွန်တော်ရဲ့ဗီဒီယိုလေးကိုအမြဲတမ်းကြည့်ရှုနေနေဆိုရင် subscribe နှိပ်ပြီးတော့ဘေးကခေါင်းလောင်းပုံလေးကိုနှိပ်ထားပေးခဲ့ကြပါ If you want to improve your English please don't forget to subscribe my channel okay see you in the next video bye bye